ကျမတို့ရှင်ကုန်ကနေဒီကနေ့တင်ဆက်ပေးမယ့်သတင်းကတော့ EMBO ကရှိသဘာဝမြေဩဇာထုတ်လုပ်မှုလုပ်ငန်းများရန်ကုန်မြို့တော်ဝန်ဆစ်ဆေးတဲ့သတင်းပဲဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးစီပင်သာရေးဝန်ကြီးရန်ကုန်မြို့တော်စီပင်သာရေးကော်မတီဥက္ကဋ္ဌမြို့တော်ဝန်ဦးပိုထိန်နဲ့တိုင်းဒေသကြီးတယန်စာတာရေးရာဝန်ကြီးဦးစောဝင်းတို့ဟာရန်ကုန်မြို့တော်စီပင်သာရေးကော်မတီဒုတိယဥက္ကဋ္ဌဒုတိယမြို့တော်ဝန်ဦးညီညီအတွင်ရေးမှူးကော်မတီဝင်များနဲ့သက်ဆိုင်ရာဌာနမှူးများလိုက်ပါကဧပြီ22ရက်နေ့နံနက်ပိုင်းကကမာရွတ်မြို့နယ်ဗဟိုလန်းရှိနနတော်စီပင်သာရဲတပ်ဖွဲ့လိုင်ငန်းအတွင်ရွှေရှားစေကမိုဘိုင်းမားကတ်စနစ်ဖြင့်ကုံစိန်ကုံကြောင်မျိုးစုံအသား၅မျိုးစုံရောင်းချပေးနေမှုကို၎င်းလှိုင်သာယာအရှေ့ပိုင်းမြို့နယ်ရန်ကုန်ညောင်တုံးလမ်းမကြီးဘေးတန်ရှင်းသာယာရေးလုပ်ငန်းများနဲ့ရေစီးရေလာကောင်းမွန်ရေးလုပ်ငန်းများဆောင်ရွက်နေမှုကို၎င်းလှိုင်သာယာအနောက်ပိုင်းမြို့နယ်ထိတ်မေနောက်ဆုံးဆုံးပြစ်အမိုက်ပုံတွင်အီယန်ဘိုကာရှိတဘာဝမြေဩဇာထုတ်လုပ်နေမှုနဲ့ဆေးရုံစေကန်တုံးပစ္စည်းများမိရှုဖြက်စီးတဲ့ဆက်များဆောင်ရွက်ထားရှိမှုကို၎င်းလိုင်သာယာအရှေ့ပိုင်းမြို့နယ်ဘရင်အောင်တရာအနီးရန်ကုန်ပသိမ်ကားလမ်းမပေးယေစုကံရေးမြောင်ရေစီးရေလာကောင်းမွန်ရေးဆောင်ရွက်နေမှုနဲ့လှိုင်မြို့နယ်ရွှေပြောက်ငါးစီအတွင်းအီယန်ဘိုကာရှိတဘာဝမြေဩဇာထုတ်လုပ်နေမှုတို့အား၎င်းတွားရောက်ကြည့်ရှုစစ်ဆေးကလိုအပ်သည်များမှာကြားကြောင်းသိရပါရရှင်ဒီသတင်းကိုတော့မုံမြင့်မောင်နဲ့ကျော်သူထက်တို့ကပေးပို့ထားတာပဲဖြစ်ပါတယ်